MYOB ကိုကျွန်တော်သူ့မှာပါတဲ့ feature တွေကိုသိသိလိုက်ကြည့်ချင်းဆိုတဲ့ပိုင်းကိုကျွန်တော်သွားမယ် overall ကြည့်မယ်ပေါ့ဆိုတော့ဒီအရှိဆုံးမှာကျွန်တော်မြင်နေရတဲ့ center ကိုကျတော့ command center လို့ခေါ်တယ်။ဒီက command ပေးတဲ့အဓိက main center ပေါ့ဒီကောင်မှာပဲအကုန်လုံးလုပ်ဆောင်ပါလို့ရတယ် basic function ကိုနံပါတ်1က account ဆိုတော့ general ledger နဲ့ပတ်သက်တဲ့ပိုင်းတွေကိုလုပ်ဆောင်ပေးတယ်။ဆိုတော့ account list ဆိုတဲ့ general ledger တစ်ဖန်တီးမယ် journal record တွေဖန်တီးမယ်နောက်တော့ company auditor နဲ့ business insight ဆိုတဲ့ version 30မှာပါလာတဲ့ new feature တွေဖြစ်တဲ့ business insight report တွေကိုကြည့်မယ်ငွေလွှဲပြောင်းတွေကိုလုပ်မယ်ကျွန်တော် transition နဲ့ကြာနေနေနဲ့ debit credit ရိုက်ထားတာတွေကိုပြင်ကြည့်မယ်ဆိုတော့ send to accountant ဆိုတာကြတော့ဒီ MYOB ရဲ့ version နောက်တစ်ခုက MYOB account version တစ်ခုရှိတယ်ဆိုတော့ဒီ MYOB software တွေကိုရောင်းချပြီး MYOB company တွေကနေပြီးတော့ software သုံးနေတဲ့ company တွေကစင်းတွေကိုပြန်စစ်ပေးဖို့အတွက်ကိုဒီ accountant စီကို service တစ်ခုတည်းနဲ့လမ်းယူတဲ့ဟာမျိုးကြတော့ send to accountant data file travelance account information အနေငယ်ပို့ပြီးတာဆိုလို့ detail information မဟုတ်ဒါကြ send to accountant ဒီမှာတော့တောင်းလို့မရှိနံပါတ်2ကတော့ banking ဆိုတာငွေစင်းပိုင်းဆိုတာနေရာမှာငွေရခြင်းအသုံးငွေစင်းသွင်းခြင်းဝင်ငွေထွက်ငွေကြည့်ရှုခြင်းဆိုတာ bank register ရှိမယ်ဆိုတော့ reconciliation လုပ်ခြင်းရှိမယ်အဲဒါအသုံးငွေအတွက် print check ဆိုတာ check voucher လေးထုတ်လို့ရတယ်ရငွေအတွက်လည်းပဲကျွန်တော် print receipt ဆိုတာမျိုး receipt voucher တွေထုတ်လို့ရတယ်ဒီ voucher တွေကိုလည်းကိုယ်ပိုင် customize ပြန်လုပ်လို့ရတယ်နောက်တစ်ခုကဒီကောင်ကိုပဲဒီ print check ကိုပဲဆိုတော့ print လုပ်ရင်လည်းရတယ်သို့မဟုတ် email remitted advice နဲ့ပို့ရင်လည်းရတယ်ဒီဝင်ငွေထွက်ငွေများကိုကျွန်တော်ပြန်လည်ကြည့်ရှုခြင်း bank register ဖြစ်လို့ debit credit ပြန်ကြည့်တော့ကျတော့ transaction ကြာနေတယ်ပြန်ကြည့်နိုင်တယ်ကျွန်တော်တို့က receipt money နဲ့ပတ်သက်ပြီး receipt money ရတယ် counter မှာတင်ထားတယ် print receipt လုပ်တယ် and bank deposit လုပ်တယ်အဲဒါကောင်တာမှာတင်ထားတဲ့ငွေဘဏ်လေးကိုပြန်ထည့်လာပြီးကြတော့ bank deposit အနေနဲ့အသုံးပြုလို့ရတယ်။နောက်တစ်ချက်ကတော့ sales ကကြတော့ကျွန်တော်အယောင်စင်းသွင်းခြင်း service တွေရောင်းတယ်တော့ product တွေကိုရောင်းတယ်အကုန်လုံးဒီ under sale နဲ့ကျွန်တော်သွားတယ် under invoice လို့လည်းတောင်းတယ်။ရောင်းထားတဲ့ကုန်ကြွေးတွေကျွန်တော်အကျွေးပြန်ရတာကိုကြတော့ receipt payment နဲ့ကျွန်တော်သွင်းတယ်။ receipt payment ရတဲ့ကောင်တွေကိုကျွန်တော်ငွေရvoucher ပြန်ပြီးတော့ print ထုတ်ပြီးတော့ကြတော့ print receipt နဲ့ထုတ်ပြီးတယ်ရောင်းထားသောပစ္စည်းများကျွန်တော် sales return များ sales order ဆို quotation ပေးထားတာမျိုးတွေ credit sales တွေ customer receipts တွေအကုန်လုံးပြန်ကြည့်ခြင်းကြတော့ဆို sales register မှာကျွန်တော်ပြန်ကြည့်လို့ရတယ်ဒါတော့invoice တွေကို print ထုတ်ခြင်း invoice တွေကို print and email statement ပို့ဆောင်ခြင်းဆိုအောက်ဆုံးမှာကျွန်တော် transaction နဲ့ sales နဲ့ပတ်သက်တဲ့ debit credit transaction တွေအကုန်လုံးပြန်ကြည့် transaction တွေကြာနေမှာပြန်ကြည့်တယ်ဆိုနောက်တစ်ခုကတော့ time billing time ဆိုတာကအချိန် billing ဆိုတာကကျွန်တော်ဟောချင် invoicing ပို့တယ်ပေါ့ဆိုတော့အချိန်တွေကိုရောင်းစားတဲ့လုပ်ငန်းမျိုးမှာဆိုတော့ time billing ဆိုမှပြင် lawyer fund တို့ပါဆိုရင်တော့ခြေကြွားကနေနဲ့ကျွန်တော်တနာရီကို consulting fees 2000တောင်းပါတယ်စားသဖြင့်ဆိုရင်သူကတနာရီဘယ်လောက်ဆိုရဲ activity list ဆိုရဲservice ဝန်ဆောင်တဲ့ list တွေကိုထည့်ပေးတယ်ဝန်ဆောင်ကကို voucher ဖွင့်တယ်ဝန်ဆောင်က voucher တွေကိုကျွန်တော် history ချန်တယ်ဒီဝန်ဆောင်ကနေနဲ့ပတ်သက်တဲ့ပုံစံတွေကိုကျွန်တော် prepare time billing invoice နဲ့ print ထုတ်မယ် send debit credit ပြင်ကြည့်မယ်ဒါကတော့ကျွန်တော်က service လုပ်ငန်းတွေပဲအသုံးပြုတယ် service မှာ installation service မျိုးဆိုလို့အချိန်နဲ့ service လုပ်တဲ့ service မျိုးဆိုလို့ဆိုတော့နောက်တစ်ခုကတော့ purchase အဝယ်စဉ်ပိုင်းဆိုတော့အဝယ်စဉ်ကကျွန်တော် order တင်မယ် quotation တောင်းမယ် order တင်မယ်ပစ္စည်းတွေရမယ်invoice voucher invoice ရောက်လာမယ်ဆိုတော့ good receipt လောက်စတာလေးလည်းပဲဒီထဲမှာပဲထည့်တယ်voucher ကိုရိုက်ထည့်တာလည်းပဲ credit purchase ဒီထဲမှာပဲ purchase return တွေလည်းပဲ under purchase နဲ့ပဲတွင်တယ်ဆိုတော့ credit purchase တွေဆိုရင်လည်းပဲ under purchase နဲ့တွင်လို့ credit purchase တွေအကျွေးဆိုင် pay နဲ့ဆက်တယ်ဆိုတော့ pay တွေဆက် credit purchase တွေ purchase return တွေအားလုံးပြန်ကြည့်တဲ့နေရာက purchase register နဲ့ပြန်ကြည့်တယ်တွင်ထားတဲ့ debit credit ကိုပြန်ကြည့်တာကြောင့် transaction နဲ့ကြာနေကြည့်တယ်အဲဒါကြောင့်ငွေပေးခြင်းနဲ့ပတ်သက်လို့ pay နဲ့ပတ်သက်တဲ့ print check တွေ purchase နဲ့ပတ်သက်လို့ email ပို့တာမျိုးတွေကိုကြတော့ print email purchase order နဲ့တောင်းကြည့်တယ်နောက်တစ်ခုကတော့ inventory ဆိုတော့ပစ္စည်းစီရင်ပိုင်းနဲ့ပတ်သက်ရင်ရောင်းချမဲ့ဝယ်ယူမဲ့ပစ္စည်းများကိုတိစောက်ရတယ်ကျွန်တော်ပစ္စည်း item list မှာတိစောက်တယ်ထည့်သွင်းထားတဲ့ item တွေကိုကျွန်တော်ဈေးနှုန်းထည့်မယ်ဆိုရင်တော့ set item price နဲ့ကျွန်တော်ထည့်တယ်ဆိုတော့ထည့်ထားတဲ့ပစ္စည်းကို location ခွဲမယ်ဆိုရင်တော့ location နဲ့ကျွန်တော်သွားတယ် location 1နဲ့ location 2ကြားကိုပစ္စည်းတွေ transfer လုပ်ရင်ကျတော့ build item ကိုလည်းတောင်းနိုင်လို့ move item ကိုလည်းတောင်းနိုင်တယ်နောက်တစ်ခုကဒီ location တွေတဲ့ပစ္စည်းတွေ good receipt ရမယ် voucher မရောက်သေးဘူးဆိုရင်တော့ receipt item နဲ့တွင်းတယ်
receipt item နဲ့သွင်းပြီးကမှကျွန်တော်တို့ voucher ရလာတော့မှဒီ voucher receipt ကနေ voucher ပြပြောင်းနေခြင်းကိုကျွန်တော် purchase မှာပြန်သွင်းဆိုတော့ DMOB မှာဒုတိယအကောင့်လောက်ဆောင်ချက်တစ်ခုကကျတော့ inventory ထဲမှာ auto pay item ဆိုတာရှိတယ်သူက manufacturing process အတွက် assembly လုပ်ပြီးတယ် auto pay လုပ်ခေါ်တယ်ဒါက raw material 10ခုသုံးတယ် finish good တစ်ခုဖြစ်သွားဆိုတော့ raw material ကနေ extra အနှုတ်ပြပြီး finish good မှာတစ်ခုအဝင်ပြမယ်ဆိုတော့costing တွက်ချက်မှုတွေ inventory လျော့သွားတာမျိုးတွေကို auto pay feature နဲ့ manufacturing function ကိုဖန်တီးနိုင်တယ်နောက်တစ်ခုကကျတော့ closing stock ကောက်ခြင်းမျိုးနဲ့ပတ်သက်ရင် count inventory နဲ့ကောက်တယ် opening ကောက်မယ်ဆိုရင်လည်း opening inventory count inventory နဲ့ adjustment လုပ်တယ်ဆိုတော့ရော့သွားခြင်းတိုးလာခြင်းတိုးသွားခြင်းဆိုတော့ inventory အမှားယွင်းတွေကိုကျွန်တော် adjustment လုပ်တော့ကျတော့ adjust inventory နဲ့ပြန်လုပ်တယ်ဆိုတဲ့အပိုင်းဆိုတော့ပစ္စည်းဝင်ခြင်းပစ္စည်းထွက်ခြင်းပစ္စည်း transfer လုပ်ခြင်းပစ္စည်းကို adjustment လုပ်ခြင်းဆိုတဲ့အပိုင်းနဲ့ပတ်သက်တဲ့ debit credit တွေကိုကျတော့ transaction နဲ့ channel နဲ့ကျွန်တော်ကြည့်နောက်တစ်ခုက cap fine ဆိုတာအကျွေးစင်းရရန်ရှိပေးရန်ရှိနဲ့ employee personal စသဖြင့်ကျွန်တော် personal card တွေ visiting card တွေကိုဖန်တီးတဲ့နေရာမှာ cap fine မှာကျွန်တော်ဖန်တီးတယ် contact log ဆိုတာကကျတော့အဆက်တဲ့ဘယ် customer ကိုဘယ်နေ့မှကျွန်တော်ပါပြီး visit တွေ့တယ်ဘယ်နေ့မှဆို negotiate လုပ်တယ်ဘယ်နေ့မှ contract ဖြစ်တယ်ဆိုတော့ဒီ history တွေကိုတင်ထားတာမျိုးကျတော့ contact log လို့ခေါ်တယ်သူတို့နဲ့ပတ်သက်တဲ့ mailing တွေပို့မယ်and during the customer create personal letter တွေကို create လုပ်တယ် Microsoft Word ရိုက်စရာမလိုဘဲနဲ့ဒီထဲကနေ personal mail ကို click နိုင်လိုက် ready made လုပ်ပြီးသား work file တွေထွက်လာမယ်အဲမှာ company နည်းရိုက်ထည့်ပြီးတော့ print ထုတ်လိုက်ကိုအချိန်ကြာပြီးရိုက်စရာမလိုဘဲနဲ့ template file တွေကိုသုံးတဲ့ပုံစံကိုဆွလို့ရတယ်ဒါကကြတော့ command center ကိုသွားခြင်းဆိုတဲ့အပိုင်းသူ့မှာကြာ shortcut လေးတွေရှိတယ် control ကိုပြီးပြီး keyboard 1ကိုနဲ့ control 1 control 2 control 3 control 4 5 6 7ဆိုတော့ shortcut နဲ့အများဆုံးလုပ်ဆောင်နိုင်တယ်။ဆိုတော့နောက်တစ်ခုအောက်မှာရှိတဲ့ပါတန်းကိုじゃ to do list လို့ခေါ်တယ်ပေါ့။ to do list ကတနေ့စာလုပ်ရမယ်လုပ်တယ်။ဆိုတော့ to do list ရဲ့ AR ဆိုတာကတနေ့စာသူတွေက due date ဖြစ်နေတယ်။သူတွေကတော့ဘယ်နေ့ရက်လုပ်သေးလဲဆိုတော့ AR ကိုကြည့်တယ်။ဒါဘယ်နေ့မှဘယ်သူပေးရန်ရှိလဲဆိုတော့ AP control ကြည့်တယ်။ကျွန်တော်ထပ်ခါလဲ transition သွင်းနေရတဲ့ channel လောက်ကုန်တဲ့အချိန်မှာ channel ဘယ်နှဆောင်ရိုက်ဖို့ကြံနေလဲပြန်ကြည့်တယ်။ဆိုတော့ထပ်ခါလဲရောင်းရတဲ့ sales invoice ကိုတင်ထားခြင်းpurchase တွေတင်ထားခြင်း expert discount ဟိုမှာ discount ကျွန်တော်ဒီရရှိဖို့အတွက်9ရက်ပြင်မှာကျွေးဆိုင် early settlement discount ကျွန်တော်ရမယ်ဆိုရင် discount expert ဖြစ်ပြီလားမဖြစ်ဘူးလားကျွန်တော်ပြန်ကြည့်ပြီးတဲ့ပုံစံနဲ့ကိုယ့်ဘက်ကလည်းပဲ customer ဘက်ကို9ရက်တွင်ကျွေးဆက်ကကျွန်တော် discount ပေးမယ်ဆိုတော့သူ့ဘက်ကပေးရန်ရှိတည်ရရန်ရှိတွေနဲ့ပတ်သက်ပြီးအကုန်လုံး discount ထိချုပ်ပေးခြင်း order နဲ့ပတ်သက်ရင်လည်း order တင်ထားတဲ့ order ကနေ invoice ဖြစ်ပြီလားမဖြစ်ဘူးလားဆို status ကိုကြည့်မယ် stock alert ကကိုက PC ထဲမှာကိုရောင်ထဲမှာ stock list က3000ထောင်နဲ့ချီပြီးရှိနေမယ်ကိုရောင်ထဲမှာ PC ပြတ်မပြတ်ကိုကျွန်တော်မသိနိုင်ဒါဆိုရင်တော့ reorder point နဲ့တခုထိပြီး balance ဒီ minimum reorder level ထက်နည်းပြီဆိုခဲ့ရင် stock alert မှာပေါ်ဖို့အတွက် automatic ပေါ်တဲ့နေရာကို to do list ရဲ့ stock alert မှာပေါ်စေတယ် contact alert ကတော့ဘယ်နေ့ပဲချိန်မှာဘယ်သူနဲ့ customer နဲ့တွေ့ဖို့ရှိတယ်ဆိုတဲ့ link လေးကို contact alert ထဲမှာကျွန်တော်ထည့်ထားပေးခြင်းမျိုးဆိုလို့ရတယ်ဆိုတော့ find transition ဆိုတာထည့်သွင်းထားတဲ့ transition များကိုရှာဖွေခြင်းနဲ့အသုံးပြုတယ် account code ကိုရှာမယ်ဆိုရင် account code ကနေပြီးတော့လမ်းရှာတယ် customer နာမည်နဲ့ရှာမယ်ဆိုရင်တော့ cat နဲ့ရှာတယ်ရောင်းထားတဲ့ item တွေနဲ့ရှာမယ်ဝယ်ထားတဲ့ item နာမည်နဲ့ရှာမယ်ဆိုရင်တော့ find transition item နဲ့ရောင်းထားတဲ့ invoice နဲ့ရှာမယ်ဆိုရင် invoice ဝယ်ထားတဲ့ voucher လိုက်ရှာလို့လည်းရတယ် category ဆို project by project တွေရှာလို့ရတယ် job and category ဒါဆိုကျွန်တော်ရှာဖွေခြင်းအပိုင်းကကြတော့အမျိုးအစားပေါင်းစုံနဲ့ကိုလိုက်ရှာလို့ရ transition တွေဆိုတော့ထုတ်လို့ရတဲ့ report တွေက report ထဲမှာစင်းနဲ့ပတ်သက်တဲ့ပိုင်းငွေစင်းပိုင်း status ပိုင်းအယောင်ပိုင်းအချိန်ဒီနဲ့ပတ်သက်တဲ့ billing ပိုင်းအဝယ်စင်း report inventory report အကျွေးစင်း report နဲ့ဆိုတော့ဒီ report ပေါင်းများစွာတွေကနေကိုယ်စိတ်ကြိုက်ဖန်တီးထားတဲ့ custom report ဆို report ပေါင်းများစွာကျွန်တော်ဖန်တီးလို့ရတယ်ဒါကတော့ analysis အနေနဲ့ balance sheet ကို analyze လုပ်မယ် analyze ဆိုတာကလက်ရှိရှိနေတဲ့ amount total amount နေနဲ့ total amount ပေါ်မှာ detail amount နဲ့ပြန်တွက်လိုက်တဲ့ percentage of ratio တွေနဲ့တွက်တာမျိုးကိုဆိုလိုတယ် profit and loss တွေလည်းပဲ total expenditure တွေကမှ general admin ဘယ်လောက်သုံးလဲ advertising ဘယ်လောက်သုံးလဲ employment ဘယ်လောက်သုံးလဲဆိုတော့ office ရဲ့ utility တွေဘယ်လောက်သုံးလဲဆိုတော့ analysis ပြန်လုပ်ဖို့အတွက် ratio analysis ကို analysis ထဲမှာ report ကြည့်လို့ရတယ် job analysis cash flow analysis စာရင်းတစ်ခုချင်းစီကို analyze လုပ်ပြီးတဲ့ report ကိုဆိုလို့ရတယ်ဒါကကျတော့ comment center နဲ့မှာပါဝင်တဲ့ပိုင်း
being a bomber, menu bar, the bomber, menu, so file menu, edit menu, list menu, command center, setup menu, report menu, window menu, hub menu, yellow menu, shime. So file menu, edit define at this out there. Chibida file new appointment, close and payment feature and property find them as data they go print out man, print a chairman, font size the low me. So the needs are doing finding a pier to a second copy back at low man. So the name find pier to a mania find a sub humans replace the chain restore load there. Data find my error she goes to verify load there. Error she gain error she optimize company find. Let's see multi-user don't get multi-user in a user when they are only at the workstation. Pass contact logs. So contact logs are got set to your major that go history channel and detail history move and chomp like a new job pass log chain log forever as a data find the pop party. Company financial year at a hound could be the new financial year logs on a staff in new year come. So company at the point without sharp account opening the thousand pen house yamaloo automated new financial year with she be that data go. Close pen in the data along ship open and in and new go to GPA. Charimagaro import export. Import Gajaro appear data the account list to exeria data in hero automatically import log and mure. Chibida to me data they go, report customer, the more the chart account is over you go to export of the go account list car account service data to mure, execaro find for them. Agajaro among them as yet the whole system yet. And when they got edit draga, tell me that get list customer list, vendor list, supplier list, item list, account list, salary list, they go no pinyin, patchin, they go don't you pinyin, don't you edit. Tell me now, within transition, banking transition, sales transition, purchase transition, go no go pinyin, patchin, they go don't you edit him out of you. So list are maintained at this out there. Seeing on the this out man, customer supplier person get this out man, activity village young jam matching list this out man, item this out man, job day, job project go to this out man, categories department day, a branch day or list this out man, locations or inventory location this out man, let's go look for GST commercial tax or salary tax of the personality this how man. Taka lele to a transition ego, PNG this how man. Salary inventory customer custom list and fee needed this how man. Other sales information if it champagne method references to payment method comments to certain this how the near list machine. Aruga comments and that the machine pony nepia had a transition along comments and that engine. Account number account number record general entry to account list to come in editor insights to transfer manager southern account to feature go PM detail Own for Yara and Sun for Yara. Banking spend money, receive money, comments and does other than print chat account no. Banking transition account or banking name of Yara. So needs to assess time billing, purchase inventory, can find the upon transition and the machine comments and I found to do it. So now to go out that more be a zone by Peter setup time. Setup to a gadget system was software system. System never that opening balance data man. System and now go machine link nego beyond lemon. System name machine on off log currency don't you put my report them currency sample taking user that passport page something looks on a fine preference. Company found a pit when we voucher from we voucher is 6 and 5 still go say jack bombs and go logo Lada have bombs and address they go take them be my print bombs and penny direct customer found. Aruga company address they go. Phone number, the email address, they will be an business again like that. Company information. So business calendar the company time at the veneer page of veneer of calendar, it has in you go, a system buying, setup and log sounding, the buying our agencies on buy. Report buying,
report number တဲ့ကျွန်တော်ဒီမှာ report တစ်ခုပဲရှိတယ် index to report ဆိုတာကဒီမှာပေါ်ပြထားတဲ့ report နဲ့ဒီပေါ်မှာပေါ်ပြထားတဲ့ report နဲ့ကတစ်ပုံစံနဲ့ပဲနောက်တစ်ခုက window ဖွင့်ထားတဲ့ window တွေကို arrange လုပ်မယ် close လုပ်မယ် title cascading စသဖြင့်တစ်ခုချင်းစီလုပ်တာဆိုတော့ဥပမာဖြင့်ကျွန်တော် account ထဲမှာရှိ account list ကိုဖွင့်ထားတယ် control tab banking ထဲမှာရှိတဲ့ receipt spam menu ဖွင့်ထားတယ် control tab ဆိုတော့ဒီမှာရှိတဲ့ receipt menu ဖွင့်ထားတယ်ဆိုတော့နောက်ဘက်မှာရှိတဲ့တစ်ခုချင်းစီကိုကျွန်တော်အားလုံးကိုပြန်စီးမယ်ဆိုရင်ဒီမှာရှိတဲ့ title နဲ့ပြန်စီးလိုက်ရင်တစ်ပိုင်းချင်းစီလိုက်ဖွင့်ထားတယ်ထွက်လာတယ်ဒါမှမဟုတ် cascading နဲ့ပြန်စီးရဲဆိုရင်အထပ်လိုက်ပြီးထွက်လာမယ် window ထဲမှာရှိတဲ့ arrange icon နဲ့ကျွန်တော်နောက်တစ်ခုကကျတော့အားလုံးပြန်ပိတ်လိုက်မယ်ဆိုရင်တော့ close all ပေါ့ဒါဆို comment center တွေကိုတော့ချိန်ခဲ့တယ်ဒါဆိုရင်တော့ဒီပွင့်နေတဲ့ window တွေကိုလှုပ်ဆောင်ခြင်းအပိုင်းလို့ဆိုလို့တယ် window တွေတစ်ခုနဲ့တစ်ခုကိုကျွန်တော်သွားရင် control tab နဲ့သွားတယ် control tab အဲဒီနေရာမှာကကျတော့ window ပေါင်းများစွာကို control tab နဲ့ကျွန်တော်လိုက်ပြီးတော့ဖွင့်လို့ရတယ်တော်တော်သူက23ခုပြီးကျော်လို့မရဘူးဒီလိုမျိုးတော့ရှိတယ်ဒါတစ်ခုချင်းစီပြန်သွားရင် control tab နဲ့ moving around ကျွန်တော်လုပ်လို့ရတယ်အားလုံးပိတ်မယ်ဆိုရင်တော့ window ထဲမှာရှိတဲ့ close all ကိုနှိပ်လိုက်ရင် file ပိတ်သွားတာမျိုးမဟုတ်ဘူး window ပိတ်ခြင်းဆိုလို့တယ်ဆိုတော့နောက်ဆုံးတစ်ခုကတော့ hubs ကိုက transition သွင်းနေရင်တစ်ခုခုသိကျင်တယ်ဆိုကြပါစို့ကြောင့် cost of sale နဲ့ပတ်သက်ပြီး periodic သုံးကျင်တယ် perpetual သုံးကျင်တယ်စသဖြင့် sales invoice ဘယ်လိုရရမလဲ quotation ဘယ်လိုရရမလဲ account ကိုအသစ်တစ်ခုဘယ်လိုဖန်တီးရမလဲဆိုကြည့်တဲ့နေရာကျ MYOB have fund ကိုခေါ်တယ်ပေါ့ဒီနောက်တစ်ခုက search the help ဘာ help ကကြတော့သူ့ရဲ့ system ထဲမှာရှိပြီးသား have fund ကိုね search help က online ကနေကျွန်တော်လမ်းကြည့်ပြီးတော့help ကိုကြည့်လို့ရတယ်ဒါကြ product update ပေါ့ new product တစ်ချိန်ဝယ်ပြီး update ထွက်တိုင်းကျွန်တော် update အတွက် automatic update ကိုပဲကျွန်တော်အခါချင်းငွေထပ်ပေးရမှာလို့ပဲねလုပ်လို့ရတဲ့ feature လည်းရှိသလိုကျွန်တော်ငွေထပ်ပေးမှ update လုပ်ခွင့်ရတယ်ကျွန်တော် option နဲ့မျိုးရှိတယ် update အတွက်ဒါကြခုန web new ပါအသစ်ပါလိမ့်ပါလာတယ် additional result on the website ဒီထဲမှာကိုသိချင်တာတွေဝင်ပေးတာမျိုး self feedback ကဘာကောင်းနဲ့မကောင်းစအောင်ပြီး server တွေကိုလမ်းပြီးတော့ data လမ်းပို့တာမျိုးနောက်တစ်ခု activate company file အရေးကြီးဆုံးကတော့ activate ပါ company file ကကို create လုပ်လိုက်တယ် serial code နဲ့ company code မရှိသေးသေးသူကရက်ပေါင်း28ရက်ထိပဲသုံးလို့ရတယ်တဘောကတော့ရက်ပေါင်း30ဆိုရင်လည်း report တစ်ချိန်ထုတ်လို့ရနေတော့ report ထုတ်တဲ့ဒီတော့သူမပေးတာဘူး28ရက်စာပဲပေးတာ activate လုပ်လိုက်ကမှသူ continuous ဆက်သုံးလို့ရတယ်ဒါ activate လုပ်ရမယ်3လတစ်ချိန်ကို update နေနဲ့ activate လုပ်မယ်တစ်နှစ်တစ်ချိန် activate လုပ်မယ်ဘာဖြစ်9နှစ်ပြည့် MYOB data file ကုန်သွားရင်နောက်တဲ့9နှစ်စာအတွက်ဒေါ်လာပြန်သွင်းပြီးဖို့လိုတယ်ဒါ about ဆိုတာကကြတော့ MYOB ရဲ့ team ကိုပြန်ပြီးတော့ပြန်ကြည့်တာမျိုးပေါ့ဒီ about level ကျွန်တော်ရေးကြည့်တယ် helps ထဲမှာရှိ about MYOB ဆိုတာကဒီ software version ကြောင့်ဒါဆို MYOB Premier for Windows MYOB Premier for Mac ဆို Apple တွေအတွက်အသုံးပြုတာမျိုး international release version 13.0.0 ကဲ release ထပ်ထွက်တယ်ဆိုရင် 13.0.1 13.0.2 လို့စသဖြင့်ကျွန်တော်အများကြီးရှိတယ်ဒီနေရာမှာတော့ company IT လက်ရှိတည်ဆောက်ထားတဲ့ company IT ဒါပေမဲ့ဒီနေရာလေးကဘာလို့ကြည့်ဖို့လို့လဲဆိုရင်ကွာ single ရောက်လို့တော့ international release version မဟုတ်ဘူး single version ဖြစ်နေတယ်မလေးရှားဝင် Malaysia version international version ဆို international version ကွာတယ်သူက single version ကို international version က data တွေပြည့်ထည့်လို့ explain ဖို့လုပ်လို့မရဘူးမတူတဲ့ chat တွေက test code တွေမတူ list တွေလွယ်တယ်မလေးရှားနဲ့တွင်ထားတဲ့ data file ကို single file နဲ့ open ဖွင့်လို့မရဘူး single နဲ့ data file နဲ့လောက်ထားတဲ့ software file ကို မလေးရှား software နဲ့ဖွင့်လို့မရဘူးဒါကြောင့်သူကဘာ version နဲ့လောက်ထားလဲဆိုတာမျိုးဒီနေရာမှာလာကြည့်တယ်ဒါကကြတော့ MYOB ဒီ company ရဲ့ copyright လောက်ထားတဲ့နေရာတွေပေါ့ဒါဆိုကျွန်တော်ဒီ software ဒီဘယ်ရောက်လာလဲဆိုရင် copyright by effort software outright result trademark technology စသဖြင့် Australia ရဲ့ trademark တွေကိုကျွန်တော်ပြန်ရော့ကြည့်ပြီးလို့ရတယ် so okay အခုကျွန်တော်ကြည့်သွားတာကကြတော့ဒီ moving around ဒါကို software နဲ့ပတ်သက်တဲ့ navigation bar တွေ command center တွေနဲ့သူရဲ့တစ်ဆင့်ချင်းစီသွားတဲ့ 3x3 တွေကိုကျွန်တော်ကြည့်ရှုခြင်းဖြစ်ပါတယ်ကျေးဇူးတင်ပါတယ်အခုလိုမျိုး accounting software knowledge များကို learning လုပ်ချင်တယ်ဆိုခဲ့ရင်တော့ဒီ YouTube channel လေးကို subscribe ဘေးမှာရှိတဲ့ notification all button ကိုနှိပ်မယ်တင်တဲ့ video လေးကို like လုပ်ပြီးတော့ကြည့်ရှုနိုင်ပါတယ်ကျေးဇူးတင်ပါတယ်